င်္ဂလာပါရှင်ရန်ကုန်ရှိပိုင်းခရိုင် community center နေပြီးတော့ပြန်လည်ကျူးစွလိုက်ပါတယ်ရှင်ကျမတို့ဒီနေ့ပြုလုပ်မယ့်သိပညာပီ top show ကတော့အရွယ်မရောက်သေးသူကလေးတွေငယ်စစ်မှုထမ်းခြင်းမှာကာကွယ်တားဆီးထိန်းသိမ်းခြင်းဆိုတဲ့သိပညာပီ top show ပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာရှင်ဟုတ်ကဲ့ပါမင်္ဂလာပါဆရာမပထမဆုံးဆရာရဲ့နာမည်ကိုမျှတပေးပါပါရှင်ကျွန်တော်နာမည်ကတရားလွတ်တော်ရှိနေဦးရမင်းဆိုပါစာရေးတဲ့ခါမှာတော့စာရေးဆရာမောင်မောက်ဝှက်လို့ပါကျွန်တော်စာရေးတဲ့ကြာပါပြီ1983လောက်တည်းကကျွန်တော်စာရေးခဲ့တာပါဟုတ်ကဲ့ပါဆရာရှင်အဲပထမဆုံးကျမတို့သိချင်တာပေါ့နော်အဲကျမတို့ကလေးတငယ်ဆိုတာဘာလဲဆိုတာကိုအဓိပ္ပာယ်လေးညွှန်ပြပေးပါအောင်ဆရာဟုတ်ကဲ့ကလေးတငယ်ဆိုတာကျွန်တော်ကလေးတငယ်ဥပဒေဒီမှာပြဋ္ဌာန်းထားပြီးသားဖြစ်ပါတယ်ကလေးတငယ်ဆိုတာတငယ်ဆိုတာက16နှစ်အောက်ကိုပြောတာပါကလေးတငယ်ဆိုတာက16နှစ်အောက်အသက်မပြည့်သေးတဲ့လူအရွယ်မရောက်သေးတဲ့လူကတော့18နှစ်ကအောက်ကို session นี่ပြည့်ပြီဆိုတာနဲ့သူကအရွယ်ရောက်တဲ့ပုဂ္ဂိုလ်ရဲလို့ဥရီအမျိုးမျိုးကနေတတ်မှတ်ထားပါတယ်ကျွန်တော်တို့ဒီစာချုပ်စာရမ်းဒီမှာတက်တီဖြစ်နေလုံမှာဖြစ်ဖြစ်တရားရုံးမှာလက်ထံမှာဖြစ်ဖြစ်ဘာလုံးမှာဖြစ်ဖြစ်ဘာပဲဖြစ်ဖြစ်လူကြီးဖြစ်တယ်ဆိုတာကျွန်တော် session นี่အထက်ကိုလာကျွန်တော်စဉ်းစားပါတယ်ဥရီရ session นี่ကြော်မှသာလေအရွယ်ရောက်တဲ့လူလို့ခေါ်ပြီးတော့ session นี่အောက်ကတော့ကလေးတငယ်တွေမှာပါပါတယ်ဆရာမဟုတ်ကဲ့ပါဆရာရဲ့အဲကျွန်မသိချင်တာပေါ့နော်အဲကလေးတငယ်ဆိုတာကိုမြန်မာနိုင်ငံမှာဥပဒေထုတ်ပြန်ထားလိုက်ပါရှင်ဆရာရှိတာပေါ့ဆရာမရေရှိတာပေါ့ကလေးတငယ်နဲ့ပတ်သက်တဲ့အရွယ်မရောက်သေးသူအလုတ္တမဥပဒေအလုတ္တမဥပဒေထဲမှာလည်းပါတယ်ကလေးတငယ်ဥပဒေထဲမှာလည်းတီးချာကလေးတငယ်ဥပဒေထဲမှာလည်းပါတယ်နောက်ပြီးအရွယ်မရောက်သေးတဲ့လူစစ်မှုထမ်းခြင်းကနေကာကွယ်မယ်တားဆီးမယ်ထိမ့်သိမ့်မယ်ဆိုတဲ့ဥပဒေထဲမှာလည်းပါပါတယ်ဒီကလေးတငယ်နဲ့ပတ်သက်ဥကလေးတငယ်နဲ့ပတ်သက်တဲ့ဟိုဥပဒေတွေတော်တော်များများရှိပါတယ်အမပြေမှာဟုတ်ဟုတ်ကဲ့ပါဆရာရဲ့အဲဒါပထမဆုံးကျွန်မသိချင်တာကပေါ့နော်ကလေးတငယ်စစ်မှုတွေကလေးတငယ်တွေစစ်မှုမထမ်းရအောင်လို့ဘယ်လိုကာကွယ်ထိန်းသိမ်းတားဆီးမလဲဆိုတာလေးဒီကျွန်တော်တို့ဗမာတပ်မတော်မှာကျွန်တော်1959ခုနှစ်တပ်မတော်အဲ့ဥပဒေဆိုတာရှိပါတယ်အဲ့ဒီတပ်မတော်အဲ့ဥပဒေမှာတပ်မတော်တွေကိုဝင်မဲ့လူကကလေးတငယ်မဖြစ်ရဘူးမဖြစ်အောင်သူကတားမြစ်ထားတက်ဆက်ရှင်နဲ့ပြည့်ပြီးဖြစ်ရမယ်ကျမ်းမှာတန်ဆွမ်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လူမှာရှိတဲ့အင်္ဂါရတ္တိဖွံ့ဖြိုးတိုးတက်ပြီးတဲ့လူတွေဖြစ်ရမယ်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်ပြီးတာဖြစ်မှာတတ်မှုတွေဝင်းဝင်းရှိပါတယ်အရာအမောင်းရှိတယ်အလေးချိန်ရှိတယ်သူ့ရဲ့ဉာဏ်ရည်ဉာဏ်သွေးရှိတယ်ခြေထောက်လက်တော့အင်္ဂါတွေစုံမစုံအဆအဆအရာအကုန်ယောဂဘေးရပိုင်းနဲ့ပတ်သက်လို့လည်းအကျွန်တော်တို့ယာနာတို့ဟာဘာနောက်ပြီးတော့ပြီးပို့လို့စီပို့လို့စတဲ့ပြင်အဲ့ဒီဟာတွေပါဘာမှမရှိမှတက်မလို့ဝင်ဝင်ပြုပါတယ်အဲ့တော့ကလေးတငယ်တွေဆိုတော့ဝီလာဝေးဒီ session နဲ့အောက်ကလေးတွေကိုတက်မလို့ကလက်မခံပါဘူး session နဲ့ပြည့်ပြီးမှလားလက်ခံပါတယ်ဟုတ်ကဲ့ကာဝေးတာတားဆီးတယ်ဟုတ်ကာဝေးတာတားဆီးတာကတော့ကျွန်တော်တို့ကရောက်လာတာနဲ့ကျွန်တော်တို့ကစစ်သေးဝင်နေတဲ့နိုင်ကလေးတိုင်းကိုကျွန်တော်ကလက်မခံပါဘူးသူတို့ကိုတက်ဆိုင်ရာတင်တန်းကြောင်းတွေပို့တယ်တက်ဆိုင်ရာအတက်မွေးမှုကြောင်းတွေကိုပို့ပေးတယ်စသဖြင့်မိဘမြတ်သားသမီးတွေတချို့တက်မလို့တွေကိုရောက်လာတာရှိတယ်ရောက်လာသူတို့ကိုစင်မှုမထမ်းခိုင်းပါဘူးတက်တက်လုံးလုတ်ကန်စားဖို့အတွက်အလျက်စစ်ကျွမ်းကျင်ပညာအမှုပညာအဲနောက်တော့ကျွန်တော်တို့ဘပကြီးဘပုတင်တန်းကြောင်းတွေကိုခွဲပြီးတော့ပို့ခြင်းနဲ့သူတို့ကာဝယ်ပေးပါတယ်အဲ့လိုနည်းနဲ့ပဲတားဆီးလိုက်ပါဥပဒေကလည်းတားဆီးပြီးသားပါလူသားလက်မခံရဘူးဆိုတော့ဟောဆရာမတည်ချင်တာရှိပြီပါတော်နော်ဟာဆက်နေရနောက်တစ်ခုကကျွန်တော်တို့ဒီတက်မုံကတက်မတော်တွေကိုဝင်မဲ့ကလေးတငယ်တယောက်ကလေးတငယ်တယောက်ကလေးတငယ်ဖြစ်ပြီဆိုတာနဲ့ကျွန်တော်ကသူ့ကိုမစင်လာတော့ပါဘူးစင်လာတော့ပဲနဲ့ဒီ session နှစ်ကြော်သွားပြီခန္ဓာကိုယ်ဖွံ့ဖြိုးတိုးတက်မှုလည်းရှိတယ်အပြည့်အဝလည်းရှိတယ်ကျွန်တော် mental vibe physical vibe နှစ်ခုလုံးကိုမျှပြီးတော့ကျွန်တော်တို့ကတက်မတော်တွေကိုလက်ခံတာရှိပါတယ်တချို့ကလည်းအသက်မပြည့်သေးဘူးခန္ဓာကိုယ်ဖွံ့ဖြိုးတယ်ဖွံ့ဖြိုးထွားကြိုက်တယ်တချို့ကလည်းဖွံ့ဖြိုးထွားကြိုက်ုံနဲ့မဖွံ့ဖြိုးမထွားကြိုက်ဘူးဒါပေမဲ့အသက်ကတော့ပြည့်နေပြီအဲ့တော့ကျွန်တော်တို့ကသူ့ရဲ့စိတ်မှုထမ်းနိုင်တဲ့အရေးချင်းရှိမရှိကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်လက်ခံပါတယ်ဟုတ်ဟုတ်ကဲ့ပါဆရာရဲ့အခုလိုမျိုးဖြည့်ကြပြည့်ရတဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါကျွန်တော်လည်းကျေးဇူးတင်ပါတယ်ဆရာ